ရင်းစင်းမအကြည့်ရှုနေသူပေါင်းမိန်လာပါရှင်မင်းပြဖြစ်စင်မှာ AA ကဒေတာခံတွေကိုနှိပ်စက်တာမလုပ်ခဲ့ဘူးလို့အစ္စလမ်သာသနာရေးရာကောင်စီကထုတ်ပြန်လိုက်ပါတယ်ဒီဘဲရင်းမြို့နယ်အရှိချမ်းကညောင်လကျေးရွာမှာစစ်ကောင်စီတပ်သားတွေရောက်ရှိနေပါတယ်ဒီသတင်းတွေနဲ့သူဩဂတ်လ10ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမရှင်ကျမစန်းချိန်ပါမိုးညင်းမြို့နယ်မော်ဟန်ဒေတာကစစ်တပ်တရင်ပေးတယောက်ကိုပြီးခဲ့တဲ့ဩဂတ်လ4ရက်နေ့မှာ PDF တပ်ဖွဲ့ဝင်တွေကတွားရောက်တုတ်တင်နိုင်ခဲ့တယ်လို့ပြောပါတယ်။အသက်ခံရသူဟာအသက်30အရွယ်ဦးဖိုးသားဆိုသူဖြစ်ပြီးတော့နတ်မချီကြောက်စိမ့်မော်အောက်ဆီဒန်မှာလောင်ကစားဒဏ်အဖြစ်လုကင်နေတဲ့သူလို့လည်းသိရပါတယ်။သူဟာဒေတာအတွင်းကတရင်တွေကိုအာနာသိန်းစစ်ကောင်စီတပ်ထံတရင်ပေးပို့နေသူလည်းဖြစ်တယ်လို့နတ်မချီ PDF အဖွဲ့ကအခိုင်အမာပြောပါတယ်။နတ်မချီကြောက်စိမ့်မော်ဒေတာဟာကချင်လွတ်လပ်ရေးတပ်မတော် KIA တပ်ဖွဲ့ဝင်တွေနဲ့အာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကြားမကြာခဏဆိုသလိုပလီပခါတွေဖြစ်ပွားနေတဲ့ကြောက်စိမ့်မော်ဒေတာတစ်ခုလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်မင်းပြမြို့နယ်ရွှေတမအုပ်စုလက်မမွတ်စလင်ကျေးရွာကိုရခိုင်တပ်မတော် AA ကဝင်ရောက်ခဲ့တာဟာရက်ရွာလူကြီးတွေကအကူအညီတောင်းခံလို့ဖြစ်ပြီးကျေးရွာဒေသခံတွေကိုနှိပ်စက်စော်ကားတာမလုပ်ခဲ့ဘူးလို့မင်းပြမြောက်ဦးမြို့နယ်အစ္စလမ်သာသနာရေးရာကောင်စီတွေကဩဂတ်လ9ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။မင်းပြမြို့နယ်လက်မကျေးရွာကို AA တပ်ဖွဲ့ဝင်တွေကဝင်ရောက်ပြီးဒေသခံတွေကိုဖမ်းဆီးနှိပ်စက်တာစက်ကြီးကောက်ခံတာတွေပြုလုပ်ခဲ့တယ်လို့သတင်းတွေထွက်ပေါ်လာပြီးနောက်မြို့နယ်အစ္စလမ်သာသနာရေးရာကောင်စီကအခုလိုထုတ်ပြန်လာတာလည်းဖြစ်ပါတယ်။လက်မကျေးရွာကလူတချို့ဟာမင်းပြမြို့နယ်နဲ့မြောက်ဦးမြို့နယ်ကကျွဲနွားတွေကိုခိုးယူတာ၊နေအိမ်ပေါ်အထိတက်ရောက်ပြီးပစ္စည်းတွေကိုခိုးယူတာနဲ့ဈေးဆိုင်ပစ္စည်းတွေဖောက်ထွင်းခိုးမှုတွေကိုပြီးခဲ့တဲ့2013ခုနှစ်ကနေလက်ရှိအချိန်ထိလှုပ်ဆောင်နေကြတယ်လို့ထုတ်ပြန်ချက်မှာရေးသားထားပါတယ်။ဒါ့အပြင်နေအိမ်တွေကိုမီးရှို့တာလူသက်မှုကျူးလွန်တာနဲ့မတရားနှီးလန်းတဲ့အသက်မွေးဝမ်းကြောင်းပြုလုပ်နေကြပြီးခိုးမှုတွေကတရက်ထက်တရက်များပြားလာနေတာကြောင့်ဒေသခံတွေကစိုးရိမ်နေကြတယ်လို့ရေးသားဖော်ပြထားပါတယ်။အဲဒီလိုအမှုကျူးလွန်နေသူတွေကိုရက်ရွာလူကြီးတွေကဖမ်းဆီးထိန်းသိမ်းဖြေရှင်းလို့မရတာကြောင့် AA ကိုတိုင်ကြားခဲ့ရာဇူလိုင်လ24ရက်နေ့မှာ AA ဝင်ရောက်လာပြီးလက်မကျေးရွာကလူစုံနဲ့တခိုးတွေကိုရက်ရွာလူကြီးရှေးမောက်ကတဆင်ထိမ့်သိမ့်ဖို့ခေါ်ယူသွားတာဖြစ်တယ်လို့ထုတ်ပြန်ချက်မှာဆိုပါရယ်သတင်းတွေထက်နေသလို AA ကဒေတာခံတွေကိုနှိပ်စက်စော်ကားမှုမလုပ်ခဲ့တာကိုအာမခံကြောင်းနဲ့ထုတ်ပြန်ချက်ဖြစ်စဉ်သတင်းမှန်ကန်ကြောင်းမြို့နယ်အစ္စလမ်သာသနာရေးရာကောင်စီကအသိပေးရှင်းလင်းရေးသားထားပါရယ်စကိုင်းတိုင်းဒေတာကြီးဒီပဲရင်မြို့နယ်အရှိချမ်းကညောင်လကျေးရွာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်ရှိနေပြီးဩဂတ်လ10ရက်မနက်ပိုင်းကစလို့တနတ်တွေနဲ့ပြစ်ခတ်တောင်းကျမ်းနေတယ်လို့တန်လွင်ခက်သတင်းမှာဖော်ပြထားပါတယ်ပြစ်ခတ်မှုကြောင့်ထွန်းဆက်မောင်းနေတဲ့ကလေးတယောက်တနတ်မှန်တေဆုံးခဲ့ပြီးဆလေးနှစ်သားចောင်းသားအပါဝင်ចောင်းသား10ဦးခန့်ကိုလည်းကျိုးတုပ်ဖမ်းဆီးထားတယ်လို့သိရပါဗျ။စစ်ကောင်စီရဲ့တပ်သားတွေဟာညောင်လကျေးရွာကိုမနက်အစောပိုင်းတည်းကခြေလျင်လျှောက်လာတာဖြစ်ပြီးကျေးရွာအဝင်မှာတွေ့သည်မဖမ်းဆီးထားတယ်လို့လည်းဆိုပါဗျ။စစ်သားတွေဝင်လာလို့ကျေးရွာနေပြည်သူတွေဟာထွက်ပြေးတိမ်းရှောင်ကြရပြီးတိမ်းရှောင်သူတွေရဲ့ဆိုင်ကယ်ဆဲစည်းကမ်းကိုလူရက်မီးရှို့ဖျက်ဆီးထားပါတယ်။ညောင်လကျေးရွာနမောចောင်းကကိုရင်နဲ့ចောင်းသားတွေရဲ့ဖုန်းတွေအားလုံးကိုလည်းလူရက်ယူဆောင်သွားတယ်လို့သိရပါတယ်။လက်ရှိမှာစစ်ကောင်စီရဲ့တပ်တွေဟာဒီပဲရင်မြို့နယ်ဝဲကြီးဖုန်းကြီးចောင်းနဲ့နမောဖုန်းကြီးចောင်းတွေမှာတပ်ဆွဲထားတယ်လို့သိရပါတယ်။မန္တလေးမြို့ကနာမည်ကျော်ခွဲစိတ်ဆရာဝန်ကြီးဒေါက်တာမောင်မောင်ငင်းထွန်းဟာအကျဉ်းထောင်တွင်ဖမ်းဆီးခံထားရစဉ်မှာကိုဗစ်ရောဂါပိုးကူးစက်ခံရပြီးအချိန်မီဆေးကုသခွင့်မရတာကြောင့်ဒီကနေ့ကွယ်လွန်သွားပါပြီ။ဒေါက်တာမောင်မောင်ငင်းထွန်းဟာအကျဉ်းထောင်တွင်ကိုဗစ်ကူးစက်ခံရပြီးနောက်9ရက်ကြာတဲ့အထိမိတိကျန်းမာရေးဆေးကုသခွင့်ကိုမှမရှိခဲ့ကြောင်းမန္တလေးကျန်းမာရေးမိသားစုကထုတ်ပြန်ထားပါတယ်။ကျန်းမာရေးအခြေအနေဆိုးရွားလာတဲ့ဇူလိုင်လ28ရက်နေ့ရောက်မှအကျဉ်းထောင်ကနေမန္တလေးအထွေထွေဆေးရုံကြီးကိုလွှဲပြောင်းကုသခဲ့ရခြင်းဖြစ်ကြောင်းထုတ်ပြန်ချက်ကဆိုပါတယ်မန္တလေးမြို့ကနာမည်ကျော်ခွဲစိတ်ဆရာဝန်ကြီးဒေါက်တာမောင်မောင်ငင်းထွန်းဟာကိုဗစ်ရောဂါနဲ့ကွယ်လွန်ချိန်မှာအသက်45နှစ်အရွယ်ရှိနေပါပြီ
ဒေါက်တာမောင်မောင်ငင်းချွတ်နဲ့သူစနေဖြစ်သူဒေါက်တာဆွေစင်ဦးတို့နှစ်ဦးဟာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အဆက်အသွယ်လုပ်အစည်းအဝေးပြုလုပ်ကြောင်းဆွဆွဲချက်နဲ့ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့မှာစစ်တပ်ရဲ့ဖမ်းဆီးမှုကိုခံလိုက်ရတာဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းတဲ့ February လ1ရက်နေ့နောက်ပိုင်းအကြမ်းဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDM ကိုအစောဆုံးပြုလုပ်ခဲ့ကြတဲ့ဆရာဝန်တွေထဲကဒေါက်တာမောင်မောင်ငင်းထွန်းဟာလည်းတဦးအပါအဝင်ဖြစ်ပါတယ်။လူနာတွေရဲ့ချစ်ခင်လေးစားမှုကိုရယူထားနိုင်တဲ့ဒေါက်တာမောင်မောင်ငင်းထွန်းကွယ်လွန်သွားတဲ့ပေါ်ဝမ်းနဲ့ကြေကွဲကြောင်းမန္တလေးကျန်းမာရေးမိသားစုအတိုင်းဝိုင်းကထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။အာနာဒိန်လက်နဲ့ကင်တွေမျက်စိထောက်ထောက်ကြည့်ခံနေရတဲ့မန္တလေးကနာမည်ကြီးမြတောင်စစ်ကြောင်းရင်ကလည်းဩဂတ်၈ရက်မွန်လွဲပိုင်းမှာ88ကသွေးကြွေးကို27မှာအပီးတောင်းမယ်ဆိုပြီးခြိသက်ဆန္ဒပြခဲ့ပါတယ်။ဗီဒီယိုဖိုင်ကိုကြည့်ရအောင်ပါရှင်။စစ်အာဏာရှင်ချဆောင်ရေးကိုရေးကိုရေးစစ်အာဏာရှင်ချဆောင်ရေးကိုရေးကိုရေးဒီမိုကရေစီအရှိရေးကိုရေးကိုရေးဒီမိုကရေစီအရှိရေးကိုရေးစမရဲ့ဩဂတ်စ်လ10ရက်ည9နာရီခန့်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးအန္တရာယ်ပေါင်းကကင်းဝေးကြပါစေရှင်